အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာမျိုးကိုအလင်္ကာရေးသားထားတဲ့ဒဏီတော်ကျေးရွာမှာယတနာတိုင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။အချိန်ကာလမှာမြန်မာပြည်မှာအင်္ဂလိပ်အစိုးဂျပန်တွင်မြန်မာပြည်ကိုတပွဲပွဲဝင်ရောက်လာတဲ့ခက်ပြက်ကာလမှာဖြစ်ပျက်ခဲ့တဲ့ထူးဆန်းပြီးတော့နားလည်ရခက်တဲ့ဗီရီပု္ပ္ပစာတပုတ်တပွဲအဲဒီခက်ကာလအချိန်ကကိုရိုင်းကြုံမှုသူတွေကပြောပြတဲ့အကြောင်းအရာတွေကိုတားဆင်မြည်ဆက်လက်ဆင့်ကမ်းသေးဆောင်လာတဲ့အကြောင်းအရာများတဲ့မှာတစ်ခုကိုရေးသားတင်ဆက်ပေးရခြင်းဖြစ်ပါတယ်။ဒါပေမဲ့ယခုဇလန်းမှာယခုအချိန်ထိလူများစကားဆမရင်တန်အောင်ပြောနေကြသေးတဲ့အကြောင်းအရာတွေဖြစ်တယ်လို့ဇလန်းမှာပါဝင်သူများရဲ့ဆွေစဉ်မျိုးဆက်များမှာထိုရွာမှာဆက်လက်နေထိုင်ကြဆဲဖြစ်တာကြောင့်အမည်နေရာလိပ်စာတွေကိုတော့လွှဲပြောင်းရေးသားထားခြင်းမှာအစဇလန်းမှာဖြစ်ရမှန်ဖြစ်ပါတယ်။ဒီလိုထူးထူးလည်းရှင်းပြရခြင်းမှာကျွန်တော်မှာဖြစ်ရမှန်ကိုရေးသားလေးသိမရှိပဲစိတ်ကူးနဲ့ဖန်တီးတဲ့ဇလန်းများသာအရေးများတာကြောင့်ပရိသတ်တွေစိတ်မှာယခုဖြစ်ကိုလည်းစိတ်ကူးရင်ဖန်တီးထားတဲ့ဇလန်းမျိုးလိုအထင်ရောက်မှဆိုလို့အကျယ်တဝင်ရှင်းပြထားခြင်းမျိုးဖြစ်ပါတယ်။တဏီတော်ကြီးရွာအေရီတိုင်းအတွင်းမှာအင်ဂျီတရားကျော်ခန့်ဖြင့်တည်ထောင်ထားတဲ့ရွာငယ်လေးတစ်ရွာဖြစ်ပါတယ်။မြကန်နဘေးတရှိခြင်းနဲ့အတူရွာဘေးပလဲမှာဒဏီပင်တွေတွောထားပြီးဗတ်ချလဲပေါရောက်နေခြင်းကိုအစွဲပြုကဒဏီတော်ရွာလိုအမိကိုမှဲ့ခေါ်ခဲ့ရန်တူပါတယ်။ရွာသားများမှာလေယာကိုင်းကျွန်းလောက်ကန်ခြင်းငါးပစုံဖန်လုပ်ငန်းတွေကိုလုပ်ကင်ခြင်းဖြင့်အတမွေဝမ်းကြားမှုပြုကအေဂျင့်ငိမ့်သက်စွာရှိနေတဲ့ကြေးရွာလေးတစ်ရွာပဲဖြစ်ပါတယ်။အင်္ဂလိပ်များကိုမြန်မာပြည်ဘက်မှဆက်ကိုတိုက်ထုတ်ခဲ့တဲ့ဂျပန်တွေကတကုတ်လက်တဝက်လူစကပုံတိုင်းမြန်မာပြည်မှပြန်မခွာတော့ပဲတက်ထိုင်ချပြီးတခါလေးသိမ့်ပိုက်လိုက်ကြတယ်။ကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားထက်ဆိုထက်မှန်ပြီးတော့ထိုးစကပုံအတိုင်းကွက်တိတက်တိဖြစ်လာတယ်။နှစ်တရာကျော်ထိအုပ်ချုပ်ခဲ့တဲ့အင်္ဂလိပ်တွေကမြန်မာပြည်မှာအဖို့တန်တရင်ဇာတတွေကိုသာအဓိကထားပြီးသူတို့နိုင်ငံကိုပို့ဆောင်ကြရန်အဓိကထားကြပြီးတော့ပြည်သူလူထုနဲ့ပြည်ထောင်စုကြီးထွားစေရန်အင်္ဂလိပ်စစ်တပ်ပေါ်ထိမ်မြင်သိစေတဲ့ပြည်ထောင်များအဓိကထားရှောင်ကျဉ်ခဲ့ပေမဲ့ဂျပန်တွေကအဲ့ဒါလိုမဟုတ်ပဲသူတို့ကိုတော်လန့်တဲ့မြန်မာပြည်သားများပေါ်ရက်စက်ပဲလူမဆန်တဲ့နှီးလန့်တဲ့နှိပ်စက်တက်ဖြတ်ပြီးတော့အကြောက်တရားဖြစ်အုပ်ချုပ်ရန်ကြံ့စီကနိုင်ငံတစ်ခုလုံးသွေးကြောင်စီးစေခဲ့တယ်ပြည်သူပြည်သားတွေကဂျပန်တွေကိုကြောက်လန့်ရတယ်လို့တပတ်မှလည်းတောမီလောင်တောကြောင်လက်ကမောင်းခတ်စကပုံတိုင်းဓမြအဖွဲ့တွေအသေးသေးပေါ်ပေါက်လာတာကြောင့်ရတမအေးပဲရှိကြတော့တယ်။ဒဏီတော်ရွာမှာမြို့ပြနဲ့အဆက်အသွယ်အလန့်ဝေးတာကြောင့်ဂျပန်တပ်တွေတနစ်နေလို့တစ်ခေါက်ရောက်လာလို့မရှိတယ်လို့ခိုးဆိုးတိုက်ခိုက်နေတဲ့ဓမြတွေလည်းလက်ဆောင်ထားတဲ့ရွာတရွာဖြစ်ပါတယ်။အကြောင်းမှာဒဏီတော်ရွာလူကြီးဦးအောင်မင်းရဲ့ဦးဆောင်မှုနဲ့အတူရွာသားတွေရဲ့ညီညွတ်မှုကြောင့်ဖြစ်ပါတယ်။ဦးအောင်မင်းမှာရွာကိုတလုံးချန်စည်းဥကာပြီးညာပိုင်းအလဲကျကင်းဆောက်စေကတတိပြတိရှိသူတချို့ကိုစုစည်းပြီးလောက်လေးချင်းကလေးလေးများအသင်ပြင်ခိုင်းထားစေတယ်။ဒါကြောင့်ဒဏီတော်ရွာမှာဥအောင်မင်းအုပ်ချုပ်ချိန်မှစပြီးဓမြမှုတွေရံမှာကင်းဝေးလျက်ရှိပါတယ်။တခြားသောရွာများသာဓမြမကြခဏတိုက်ခံရပေမဲ့ဒဏီတော်ရွာတို့ဓမြတွေရှောင်ကွင်းလင်းရှိကြတယ်။အကဲဆန်းရန်ကြံစည်မိတဲ့ဓမြတွေကလည်းရွာစည်းကိုဘေးကပ်မိုံရှိသည်။လောက်စလုံးချင်းကလေးနဲ့လေးများတွေဝင်ရောက်လာခြင်းကြောင့်အထိနာပြီးတော့ခွေးပြွက်ဝက်ပြေးပြေးကြရတယ်။ဒါကြောင့်ဓမြတွေဟာတဏီတော်ရွာကိုရှောင်ကွင်းပြီးတခြားသောရွာများတို့သာရွေးတိုက်လေးရှိကြတယ်။ညဟာပိမ့်ပိမ့်အောင်မောင်းမိုင်းလျက်ရှိပါတယ်။တဏီတော်ရွာလေးမှာတိတ်ဆိတ်တဲ့ညရံမှာနင်းသက်စွာအိမ်မောကြလျက်ရှိနေတယ်။တရွာလုံးအိမ်မောကြလျက်ရှိနေပေမဲ့ညနေချိန်ထိမအိပ်စက်နိုင်သေးပဲ။အချိန်ကာတစ်ခုကိုစောင့်ဆိုင်းနေရန်တူးတဲ့လူတစုမှဖြုတ်ချင်များအွန်လိုင်းကျင်းလိုက်ကြိုက်ခဲခြင်းကိုအတန်ထွက်မရရဲပဲပုတ်သက်ချလျက်ရှိနေကြတယ်။လုံကြုံရင်တင်းကျက်တဲ့တဏီတော်ရွာကိုထိုလူတွေဝင်ရောက်လာနိုင်ခြင်းကအတွင်းလူမပပဲမဖြစ်နိုင်ပါဘူး။အမှန်မင်းဖြစ်ပါတယ်။ထိုလူစုရွာတွင်ဝင်ရောက်နိုင်ရန်ညာပိုင်းတာဝန်ကျတဲ့ရွာကင်းသမားကိုကြိုတင်စည်းရုံးထားနိုင်တာကြောင့်သာရွာတွင်ဝင်ရောက်နိုင်ခြင်းဖြစ်ပါတယ်။ဒါလောက်ခက်ခက်ခဲခဲလာပေါင်းများစွာကြိုတင်အကွက်ချပြီးဓမြတိုက်ရန်ကြံစည်ထားတဲ့အိမ်မှာတော်ရုံအိမ်မဟုတ်ပါဘူး။ဦးတန့်စင်တဏီတော်ရွာမှာချမ်းသာဆုံးလူတစ်ယောက်ဖြစ်ပါတယ်။လယ်ယာမြေပေါင်းများစွာလေစရင်ငါးများနဲ့လောက်ကိုင်းတဲ့တတိတစ်ယောက်ဖြစ်ပါတယ်။ဥဒန်းစင်မှာယခုရွာသားလို့ဆိုပေမဲ့လည်းငွေရစင်ကလေးကပဲမိဘများနဲ့အတူရန်ကုန်ကိုပြောင်းရွှေ့ပြီးရန်ကုန်မှာပဲအိမ်အောင်ကြလျက်သားနဲ့တမီးပင်လည်းလူပြိုအပြိုတွေဖြစ်နေကြပြီးရန်ကုန်မှာစီးပွားရေးအဆင်ပြေပေမဲ့ယခုလိုခက်စနစ်တစ်ခက်ပြောင်းနေချိန်အင်္ဂလိပ်များနဲ့ဆက်ဆက်ပြီးစီးပွားရေးလောက်ကင်သူများကိုအင်္ဂလိပ်တရှိုးဖြစ်ဂျပန်တွေကမထင်ရင်မထင်သလိုဖမ်းဆီးနေရဥဒန်းစင်မှာရန်ကုန်ကိုစွန့်ခွာပြီးမွေးရဇာတိမျိုးအမိသားစုလိုက်ပြောင်းရွှေ့လာတာကတဏီတော်ရွာမှာလေယာမြင်များဝယ်ယူပြီးလေပိုင်ရှင်တတိကြီးနမည်ခန့်ယူနေတာဟာတနစ်ခန့်ကြာမြင့်ခဲ့ပြီဖြစ်ပါတယ်။ဥတန်းစင်ချမ်းသာမှန်သိကြပေမဲ့ဘလောက်ပဲ၍ချမ်းသာချမ်းကိုတော့ဘသူမှမသိပါဘူး။ဓမြကောင်းဆောင်မှာချက်ပေးလိုက်ချိန်မှာတခြားသောဓမြအပွဲဝင်တွေက
လုံလုံရှာရှာဖြစ်သွားကြကအိမ်နီးကိုခြေတံလုံနိုင်သမျှလုံအောင်ထိန်းပြီးအိမ်နီးကိုချဉ်ကပ်လာကြပါတော့တယ်။ဓမြကောင်းဆောင်မှာအိမ်နောက်ဘေးတကားကိုလက်နဲ့အသာတွန်းကြည့်ရမှာတကားကပွင့်သွားတာကြောင့်အားလုံးအိမ်အတွင်းဝင်လိုက်ကြတယ်။ရောက်လာကြပြီလား။လာတော့မလာတော့ဘူးထင်လား။မိသားစုအိတ်ခန်းတွေအမြန်လိုက်ပြအချိန်မရှိဘူး။အတွင်းဘက်မှာစောင့်ဆိုင်နေတဲ့မိမတယောက်ရဲ့စကားတူတူပြောတဲ့ကောင်ကြားလိုက်ရတယ်။အိမ်မှာထမင်းချက်အဝေးရှော်အဖြစ်လောက်ကိုင်းနေသူမှာဓမြတယောက်ရဲ့ဇနီးမယားတယောက်ဖြစ်ပြီးအိမ်အခြေအနေစုံစမ်းရန်ကြိုတင်ထည့်သွင်းထားခြင်းဖြစ်ပါတယ်။ယခုလေးတိုက်မိတ်ညမှာအိမ်နောက်ဖေးတကားကိုလာဖွင့်ပေးခြင်းဖြစ်ပါတယ်။သူမိမပြတာတာကြောင့်ဦးတန့်စင်တို့အိတ်ခန်းတာသမီများအိတ်ခန်းကိုအလွယ်တကူသိရခြင်းနဲ့အတူမကြမီအချိန်အတွင်းအိမ်ဧည့်ခန်းအတွင်းအလုံးလက်ပြန်ကျိုးတုပ်လျက်အနေထားနဲ့ရှိနေကြတယ်။ဘာတမ်းမထွက်ဖို့မကြိုးစားနဲ့နော်။လက်ဝက်လက်စားတွေအကုန်ချော့ခြံထားမယ်မကြမ်းနဲ့။ဟေးဟိုနေရမူရာတိတ်ဆန်။တည်ခြင်းလို့လားတိတ်ဆန်။အသက်ကိုတော့ချမ်းသာပေးကြပါကွာ။တအိမ်လုံးမင်းတို့လိုချင်တာအကုန်ယူသွားကြပါ။ညနေပေါင်းစော့ဓမြအဖွဲရဲ့ရုတ်တရက်မထက်မတ်တဲ့အချိန်ဝင်ရောက်လာမှုကြောင့်အလုံးကြောက်လန့်လျက်ဦးတန်းစင်ရဲ့သမီးဖြစ်သူနဲ့ဇနီးမယားမမိမသားပေပေတရှုံရှုံငိုနေရကြအောင်ချောင်းလုံးပြူကင်ထားတဲ့ဓမြကောင်းဆောင်မှာလက်ဝက်လက်စားတွေကိုချက်ခိုင်းနေရင်အတန်တူတူကျိတ်ပြီးတော့ဟိမ့်ဟောင်းနေရ။ဦးတန်းဆယ်မှာဇနီးနဲ့သမီးကိုစိုးရိမ်မှုကြောင့်ဓမြတွေကိုအတနာခံစကားဆိုးလိုက်ခြင်းဖြစ်ပါတယ်။တင်းထားတဲ့ပစ္စည်းတွေကိုမင်းမြန်ရမှာလဲအသက်ကိုချမ်းသာပေးရန်သာတွင်တွင်ပြောရင်တန်တက်တာအတွင်းတင်းစီထားတဲ့ရွှေငွေတွေကိုအလွဲတကူထုတ်ပေးလိုက်တယ်။တက်တာငယ်လေးဖြစ်တင်းစီထားတဲ့လက်ဝက်ယတနာများအပြင်ညားပြတဲ့ငွေဆက်ကူများကြောင့်ဓမြတွေကဒီတစ်ခေါက်သူတို့စွန့်စားရတာတန်တယ်လို့တမက်လျက်လောဘတက်နေချင်းမထင်မှတ်တဲ့အခြေအနေတစ်ခုရုတ်ချေးပေါ်ပေါက်လာတယ်။လူစိုးတွေအိမ်ထဲရောက်နေလို့တနက်နဲ့လူစိုးတွေအိမ်ထဲရောက်နေလို့ဟာအမလီတားလေဟာခွေးကောင်လေအဖိုးကြီးကဲ့ကွာအခြေအနေဟာရုတ်တရက်သွေးချောင်းစီးတဲ့အခြေအနေကိုရောက်ရှိသွားတယ်။အเจ้าမှာဓမြတွေကရွှေငွေများကိုရပါကအတက်ကိုရမရှာပဲပါဇက်ပိတ်ကျိုးတုပ်ထားခဲ့ရင်သာစီစဉ်ထားကြပေမဲ့ကြက်မပြည့်စိတ်မမှန်ရှာတဲ့ဦးတန့်စင်ရဲ့တားငယ်မှာဓမြတို့ယတနာများငွေတွေကိုလောဘတက်နေခြင်းရုတ်တရက်ထပြေးပြီးတော့အတန်ကုန်အော်ဟစ်လိုက်တာကြောင့်ဓမြတွေကရုတ်တရက်လုံးမိလို့ရအဖွဲသားတယောက်မှဦးတန်းစင်တားငင်ကိုတနက်နဲ့ပြစ်လိုက်ရနောက်ကျောကိုထိမှန်ပြီးနာကျင်စွာအော်ဟစ်ကလဲကျသွားခြင်းတားစုံနဲ့မိခင်မှာတားရှိရာကိုပြေးသွားတယ်လို့ဦးတန်းစင်မှလည်းဒေါသနဲ့အနီးမှဓမြကိုကိုလုံးနဲ့ရုတ်တရက်ဝန်းတိုက်လိုက်ရဓမြနဲ့ဦးတန်းစင်ကကြမ်းပြင်ပေါ်လုံးထွေးကြကညနာမှာအုတ်ထားတဲ့ပေါ်ဝါကျွတ်သွားတယ်ယခုမှတော့အကြောင်းမထူးတော့ပြီမို့ဓမြများမှာဦးတန်းစင်ကိုတနက်နဲ့ပြက်ခတ်လိုက်သလိုဇနီးနဲ့သမီးကိုပါတနက်နဲ့ပြက်ခတ်လိုက်ကြရာတိတ်ဆိတ်တဲ့ညမှာတနက်တန်တွေနားကျန်စွာအော်ဟစ်တန်များတရွာလုံးကိုဖုံးလွှမ်းကုန်တယ်ဓမြရွာလေးကိုဓမြတိုက်နေပြီရွာသားတွေကတနက်တန်အော်ဟစ်တန်များကြောင့်နိုးလာကြပြီဒိန်နဲ့ဒိန်လှမ်းအော်သတိပေးကြကတန်ချောင်းခေါက်ချဲမောင်းထုတ်ခြင်းများဖြင့်အချက်ပြလိုက်ကြတယ်ဥအောင်မင်းမှာနှလုံးပြူးတနက်ကြီးအသင့်ပြင်ပြီးသူ့လူများစုယုံကတနက်တန်ကြာရဦးတန်းစင်တို့အိမ်ကိုဝိုင်းလိုက်ကြတော့တယ်။ဓမြတွေကအစပထမခုခံကြာသေးပေမဲ့ကြာတော့ကြီးကုန်လာတယ်လို့အထက်ထက်ပတ်ဝိုင်းပြီးဂျင်းကလေးလေးများလောက်လေးတို့နဲ့ပတ်ချာလေးဝိုင်းပြနေကြတဲ့ညညွတ်တဲ့ရွာသားတွေကြောင့်လက်နက်ချအဖမ်းခံလိုက်ရတယ်။ဦးအောင်မင်းဦးဆောင်နဲ့တနေတော်ရွာသားတွေဓမြဖမ်းပွဲနောက်ဆုံးရှာလမ်းမှာတရှိုးတလန့်ရွာသားအိမ်အတွင်းတရှိုးထမင်းချက်အဝတ်ရှော်မိမပါဝင်ဓမြတွေတယောက်မကြံဖမ်းမိပေမဲ့စိတ်မကောင်းစရာချက်မှာတော့ဦးတန်းစင်တို့မိသားစုမှာတယောက်မကြံနေရမှာပဲပွဲချင်းပြီးတည်ဆုံးလျက်ရှိနေတာကိုစိတ်မကောင်းစွာတွေးလိုက်ရတယ်။ဦးအောင်မင်းမှာဓမြအဖွဲ့ကိုတက်ဆိုင်ရာအာဏာပိုင်များထံတွားရောက်အနှံပေးခြင်း။ဦးတန်းစင်မိသားစုကိစ္စတွေကိုတာဝန်ယူဖြေရှင်းရတော့တယ်။ဦးတန်းစုမိသားစုနိုင်ကြီးကိုရွာသားတွေဝိုင်းဝန်းပြီးအလောင်းမြေကြားတဲ့အထိတာဝန်ယူစီမံပေးရတယ်လို့ရက်လက်စွန်လားပြေစွန်ကြွေးခြင်းများကိုလည်းရွာသားများကိုစီစဉ်ပေးပြီးခြင်း။ဦးတန်းစင်ဆွေမျိုးများမှာရွာမှာရှိမနေရကြောင်းတချိန်ဆက်သွေလာပါကလက်ဝက်လက်စားနဲ့ငွေတွေပြန်ပေးရန်ရက်ရွာလူကြီးများရှိစည်ရင်နဲ့အတိအကျသိမ်းဆည်းပြီးရွာကျောင်းစီရတော်ထံခတ်တအနန်ထားတယ်။အိမ်ကိုဒီတိုင်းပိတ်ပင်ထားကြတယ်။ဒါပေမဲ့လအတော်ကြာတဲ့အထိဖူးတန်းစည်ရင်ဆွေမျိုးတွေကရောက်မလာပဲ။လူရည်ဒီကုံဆုံးပြီးမိုးရည်ဒီအချိန်ရောက်ရှိလာတယ်။မိုးရည်ဒီရောက်ချိန်အထိဦးတန်းစည်ဆွေမျိုးတွေရောက်မလာတဲ့အခါဦးတန်းစည်ပိုင်ဆိုင်တဲ့လေမြင့်များကိုဥအောင်မင်းမှလေငါးရန်ကများဖြင့်လေငါးလုံးလိုသူတွေကိုငှားရန်ပြီးတကယ်လို့စပန်းပေါ်ချိန်အထိဦးတန်းစင်မိသားစုနဲ့ဆက်ဆက်ပတ်သက်တဲ့ဆွေမျိုးတွေမလာပါကငါကစပန်းတွေရောင်းချပြီးရွာချောင်းစီရတော်ကိုလှူတန်းရန်ရွာသားတွေကိုအသိပေးထားတယ်။ဒဏီတော်ရွာရဲ့ပထမဆုံးဓမြမှုမှာရရဆက်ဆက်အသက်ခံလိုက်ရတဲ့ဦးတန်းစင်မိသားစုအကြောင်းတွေဟာဒ
ကျားရသူတိုင်းစိတ်မကောင်းဖြစ်စေတဲ့အဖြစ်စိုးကြီးဖြစ်အချိန်အတန်ကြာရှိနေပါတယ်။ဒီလိုနဲ့မိုးရာသီကာလမှာတရားလုပ်ငန်းလုပ်ကင်ကြတဲ့လက်သမားတွေကစပါးဆိုင်ပြုတ်ရန်နွားပေါ်ထုံထုံတင်ပြီးစတင်ထုံးရကြတယ်။တနေ့တော့ရွာသားမိုးအောင်မှာဦးတန်းစင်ပိုင်နဲ့လေးများတွေမှာလေတကွင်းကိုငှားရန်လုပ်ကင်သူတယောက်ဖြစ်ပါတယ်။မိုးအောင်လုပ်တဲ့လေမှာရွာနဲ့အတန်ငယ်ဝေးတာကြောင့်နေစဉ်လေကို
ရာထုံးရဲ့ချင်းကိုလှောက်ဆောင်တော့တယ်။ရခုနဲ့မိုးလေမှန်တလို့ဒီဇိုင်းမမအလုပ်ကျူးစားတဲ့မိုးအောင်ကြောင့်စပါးတင်းလေးရခန့်ထွက်တဲ့လေမြီမှာမိုးနောင်ပိုင်းကာလာမှာစပါးပင်တွေစိမ့်စိမ့်ဆူဆူနဲ့ရှိနေတယ်။ရှိတဲ့ချင်းရောက်တဲ့အခါတင်းနဲ့အောင်နဲ့ရှိဝါရောင်စပါးခင်းကျူကြည့်လျက်တမိုးရင်းလုံးရှောင်းတော်များကြောင့်နွားနဲ့ရှုံးပြီးပြန်မှန်းခဲ့ရတဲ့မြမေးပြောင်ပြီးကျင်းနဲ့ပ
စပြီးရှိသိမ်းအသီးချွေတဲ့အချိန်ပင်ပင်မဆင်းရဲစွာမနာတဲ့လောက်ကင်ချခြင်းဖြစ်ပါတယ်။မိုးအောင်မှာဇနီးဖြစ်သူအားလည်းခလေးကငယ်သေးရာကြောင့်အလုံးမကူနိုင်လို့သူတယောက်တည်းပင်မဆွာလောက်ကင်နေရတယ်။အသီးချွေပြီးတဲ့စပားကိုအိမ်ပြောင်းနေနေမှာကုညီလောက်ကင်ပြီးတဲ့တငယ်ချင်းတွေကိုကျေးဇူးတုတ်ပြန်သောအဖြစ်မိုးအောင်တယောက်သူ့မွေးထားတဲ့ချက်ဖကြီးနှကောင်တက်ပြီးဓနီရေကိုချက်ထားတဲ့ဓနီအရက်များဝယ်ယူပြီးတော့သူ့လယ်ထဲမှာချက်ပြုတ်စားတော့ကြရင်တငယ်ချင်းတွေကိုဖိတ်ခေါ်ထားတယ်။လာမင်းကြီးမှာကောင်းကင်ပေါ်မှာပြေဝိုင်းစွာတာနေလျက်ရှိပါတယ်။အေးများတဲ့လရောင်မှာလဲခွက်ရိုးပြက်များပေါ်ဖျားချလျက်ရှိနေတယ်။မိုးအောင်တဲ့တငယ်ချင်းတွေကတဲဆောက်ထားရာကုန်းမြင့်တန်ကုန်းပေါ်မှာကိုကိုပင်ကြီးအောင်မှာထမင်းနဲ့ကြက်သားရင်တွေချက်ပြုတ်ပြီးကျသားနဲ့အမီးလောက်ကတောက်စားနေလျက်ပျော်ရွှင်စွာစားနောက်လျက်ရှိကြပါတော့တယ်။တမိုးတဆောင်လုံးပင်မန်းခဲ့ကြသည်များ။စပားတွေအင်းရောက်ပြီးအလုံးအလုံးတော်ဝင်များပြီးဆုံးလို့စိတ်လက်ပေါ်ပါကယခုညစိတ်လွတ်လပ်လို့တောက်စားပြီးဘိုးအောင်တဲမှာအိတ်ဆက်ကြရင်ကြိုတင်တိုင်ပင်ထားကြပြီးဖြစ်တာကြောင့်ကိုကိုပင်အောင်မှာဖျားချမ်းခင်ပြီးကျသားအုပ်ကိုဝိုင်းလေမှာချပြီးအရက်တွေတလုံးပြီးတလုံးကုန်လာတဲ့အခါအားလေးရှာလေးဖြစ်ပြီးမူရစပြုတ်နေပြီဖြစ်ပါတယ်။တောက်နေသူများတယောက်မှဦးတန်းစင်တို့မိသားစုများကန့်ဆိုးလိုက်တာကွာမိသားစုလိုက်ရရဆက်ဆက်အသက်ခံရတာတနာဖို့ကောင်းနေအာလေးရှာလီဖြစ်နေသူတယောက်မှဦးတန်းစင်မိသားစုအကြောင်းစကားဆိုင်ရာမူးယစ်နေတဲ့တခြားသူတွေကလည်းတယောက်တစ်ပေါင်းနဲ့သူတို့သေးတော့အမွေစားမွေခံတွေကလည်းမရှိဆိုတော့သူပိုင်ဆိုင်သမီးတွေနှမျောစရာပေါ့ဟာအလဟတ်တော့ဘယ်ဖြစ်မလဲကွာရွာလူကြီးကစီမံထားတာပဲသူကြံခဲ့တဲ့ရွှေငွေတွေဆွေမျိုးတွေရောက်မလာရင်ရွာဦးကျောင်းအသက်ဆောင်မယ်ဖျားကြဲမယ်ပြောနေကြတာပဲဒီလိုဆိုတော့သူတို့မိသားစုလည်းကုတူရရွာအတွက်လည်းအကျိုးရှိကောင်းတာပေါ့ကွာဒါနဲ့လဲတွေကြတော့ရောလဲတွေကိုလည်းဒီတိုင်းပဲလုံးမဲ့လူတွေတကြီးစီမှာစရင်ပြီးရလာတဲ့လဲသီးစားခါတွေရောင်းပြီးရွာเจ้าဆရာတော်ကိုလှူဒန်းဖို့စီစဉ်ထားတယ်လို့တကြီးပြောနေရကြခဲ့တယ်ဟာဒီလိုဆိုရင်တော့ဥတန်းစင်တော်မိသားစုကနှစ်စဉ်ကုတူရနေတော့မှာပေါ့ကောင်းပါရဲ့ကွာရေတိတ်ဘဝမကောင်းမှုကံကြောင့်အခုဘဝအသေးဆုံးနဲ့တည်ကြပါမယ်အခုလိုကောင်းမှုကုတူကြောင့်ဘဝကူးကောင်းကြမှာပါညာတဖြည်းဖြည်းနက်လာတယ်လို့မိုးအောင်ပါဝင်အားလုံးဟာအရက်တလုံးပြီးတလုံးကုန်လာချင်းမူးရည်လျက်ခေါင်းဆိုင်ကအာလေးရှာလေးနဲ့ဥတန်းစင်မိသားစုအကြောင်းပြောဆိုနေကြခြင်းဖြစ်ပါတယ်။ထိုအချိန်လေးတစ်ချက်အဝေးမှာစိုးရွားပုတ်အပ်တဲ့အပုံနံကြီးတစ်ခုကိုအားလုံးရှုပ်ရှိုက်မိလိုက်ကြတယ်။ဟာနမ်းလိုက်တာ။ဘာကောင်နေပုတ်နေရလဲမိုးအောင်ရနမ်းလိုက်တာကွာ။တောက်ထားတဲ့အရက်တောင်ပြန်အံထွက်မိတော့မယ်။ဒဲနီနာဝင်းကျင်မှာဘာကောင်ပုတ်မှာတော့မတွေ့ပါဘူးကွာ။လေးတင်းလို့တခြားနေရာကအနက်လာရနေမှာဟာဟိဟိကောင်နေအပေါင်းနဲ့ကြောင်ပြောဆိုနေကြစဉ်ကိုကိုပင်မလက်ကြီးတစ်ဖက်ရှေးလျားစွာဖြင့်အမီးအဖြစ်အဖုံးဖွင့်ပြီးမီးနေကြတဲ့ကျက်သားဟင်းဦးကိုနှိုက်လျက်ရှိနေတယ်။ကြီးမားသောလက်ကြီးမှာမင်းနဲ့ပြောင်းလဲနေပြီးအမွေးမြင့်ကျို့တို့ကျက်တဲ့ပေါရောက်လျက်ရှိတဲ့အဲ့ဒီလက်ကဟင်းဦးအတွက်မှကျက်သားကိုနှိုက်လိုက်ရစံတပြေဝင်ဦးကြီးမှာအဲ့ဒီလက်ကြီးကပြေလူပြေခင်ဖြစ်သွားပြီးကျက်သားမြောက်ဆုပ်ပြီးအပေါ်ပြန်တက်သွားတယ်။ဒီလိုဖြစ်ပြက်သွားခြင်းကိုတခြားသူတွေမမြင်လိုက်ကြပါမိ့။အရက်တစ်ခွက်တောက်ပြီးအမီးခတ်စားရင်လက်လန်းလိုက်တဲ့အခါမှာတော့မိုးအောင်တယောက်မြင်ကွင်းကြောင့်သူ့လက်ကလေပေါ်တို့လိုတန်းလန်းဖြစ်လျက်တောက်ထားတဲ့အရက်တွေဘဲစီဘဲဝဲရောက်ကုန်ပြီလည်းမဆိုနိုင်ဘူးအမူးပင်ပြည့်ကျင်တယ်လို့ဖြစ်သွားကတသိမ်းမွေးညင်းများထလျက်တကူလုံးတစက်စက်တုံရင်လျက်ရှိနေပါတော့တယ်ဟဲ့ကောင်မိုးအောင်ဘာရီအော်နေရလဲကွာမင်းတို့မတွေးလိုက်ကြအောင်လားလက်ကြီးတစ်ဖက်ကျက်သားဟင်းဦးကိုလာနိုင်သွားလို့ဟာဒီကောင်မိုးမိုးနဲ့အမီးတွေအကုန်စားပြီးတော့ရှောက်ပြောနေတယ်ဟုတ်ပါကွာတူအလုံးတက်တက်ပြောင်းနေပြီ။ထမင်းနဲ့စားဖို့တော့မချမ်းဘူး။မဟုတ်ဘူးငါစားတာမဟုတ်ဟာ။တခြားသူတွေကမိုးအောင်စကားမယုံပဲ။ကျက်သားတွေမိုးအောင်စားတယ်လို့ဆွဆဲကြရာမိုးအောင်မှလည်းသူမဟုတ်ကြောင်းညင်းဆိုပြီး
အပင်ပေါ်ကိုလက်ညှိုးညွှန်ပြရင်အပင်ပေါ်မှလက်တစ်ဖက်လာနိုင်သွားကြောင်းပြောရန်အပင်ပေါ်မိုးကြည့်လိုက်ချင်းမိုးအောင်မှာပြောလက်ဆစကားတွေတက်ဆို့ပြောက်ကုန်တယ်။တခြားသူတွေလည်းအပင်ပေါ်လက်ညှိုးထိုးရင်ငေါတော်ကြီးမိတယ်လို့ငြိမ်နေတဲ့မိုးအောင်ကြောင့်ကိုကိုပင်ပေါ်ကိုမိုးကြည့်မိလိုက်ရ။ဟာဘာကောင်ကြီးလဲတရဲလားတပတ်ကြီးထင်တယ်ဟာဟိတ်ကောင်နေပြေးပြေးလာရောင်ပြေးကိုကိုရွက်များကိုထိုးပေါက်ပြီးဟိုတကွက်ဒီတကွက်အရွက်ပါတဲ့အကိုင်းများကြမှာထိုးပေါက်ဖျားကြနေအလင်းပြေးကိုကိုပင်ကွာကြမှာစောက်ကြောင်ထိုင်နေတဲ့တကူလုံးမင်းနဲ့ပြီးစပင်ကျွတ်တို့ချက်တဲ့ကောက်သည့်အရွယ်စားခံမျက်လုံးတူပြီးအပေါ်လန်တက်နေတဲ့နှကောင်းပေါက်ကြဲကြဲနရွက်တစ်ချိတ်မတက်ကျဲတဲ့ပါးစပ်ပေါင်အတွင်းမှာကြီးမားတဲ့သွားကြီးများပြည့်နေနေတဲ့အကောင်ကြီးတကောင်ကသူတို့လူစုကိုအပေါ်မှာစီးမိုးကြည့်နေရကြောင်းအားလုံးကြောက်လန့်တကြားဖြစ်ကြကုန်တယ်ပြီးမှပြည့်ရန်တတိယလို့ပစိုးမနိုင်ပဝါမနိုင်ရွာဘက်စီကိုကပူးရှိုးထိုးပြေးကြတော့တယ်ဟိုနေရာလဲဒီနေရာလဲဖြစ်မိုးအောင်တို့အရက်သမားတစုကလာရအောင်မှာလေခွေးများဖြတ်တန်းပြီးတော့ရွာကိုပြေးနေကြတော့တယ်။မိုးအောင်တို့ဖွဲကကိုကိုပင်အောင်မှာထွက်ပြေးသွားချိန်အပင်ပေါ်မှာကြောက်စရာလန့်စရာအကောင်ကြီးဟာမြေပြင်ပေါ်ကိုခုန်ဆင်းလာတယ်။အောက်ရောက်တဲ့အခါမိုးအောင်တို့ဖွဲကျန်နေရစ်ခဲ့တဲ့လူ9ယောက်စာထမင်းအိုးကြီးကိုဖွင့်ပြီးသူ့လက်ကြီးများဖြင့်နှိုက်နှိုက်စားနေပါတယ်။ထမင်းလူ9ယောက်စာမိုးအောင်တို့ဖွဲကြုံလာရတဲ့အဖြစ်အပျက်တွေကိုတခြားရွာသားတွေကိုပြောပြပေမဲ့ရွာသားတွေကအယုံကြည်မရှိပါဘူး။မူယူပြီးတော့စိတ်ထရမြင်ရာကြောက်လန့်ခြင်းလို့သာထင်မြင်ကြကုန်တယ်။ဒါပေမဲ့မကြမီအဲ့ဒီကိုကိုပင်ကြီးမှမိုးအောင်တို့တရေတွေ့ပြီးနောက်ပိုင်းတခြားသူများလည်းစတင်ကြုံတွေ့ကြရပါတယ်။ဒီအတက်ကြလိုက်ငါးရှာဖွေရတဲ့ရွာတွင်းတန်ငါသမားဖရင်မှာမိုးအောင်တို့ဖွဲကကိုကိုပင်တရေတွေ့ပြီးဒုတိယမြောက်တွေ့ရသူဖြစ်လာတယ်။လာစုံရက်မို့တချမ်းပဲ့လာကလေးမှညာနံမှထွက်ပြူပြီးကောင်းကင်ယံမှာမှိန်ပြပြအလင်းဖြဲရှိနေတယ်။ဒဏီတော်ရွာသားဖရင်မှာတန်ကလုပ်ငန်းနဲ့အတက်မွေးဝမ်းကြောင်းပြုသူဖြစ်ပါတယ်။ရေချားချိန်များမှာပိုက်ထောင်ငါထိုးပြရတာမို့အချိန်အခါရွေးလို့မရပါဘူး။တကာတရံရေချားချိန်မှာညာပိုင်းဖြစ်နေတက်ရံပေါင်နယ်လင်းနယ်စိတ်ထဲမထားဘူး။တဝန်းတကာအရေးမို့ငါဖန်းထွက်ခဲ့ရတယ်။ညာ၈နာရီရေချားချိန်မှာငါဖန်းနေရပါရင်မစေနိုင်ကျော်ခန့်မှာငါတော်ဖမ်းမိနေပြီမို့လေကလေးတချုံချုံနဲ့မိအုပ်ဆောင်ကိုလက်တစ်ဖက်မှကိုင်ငါဖန်းပိုက်ကိုလက်တစ်ဖက်မှကိုင်ပြီးငါးများထက်လာတဲ့ပလိုင်းချိုးကိုဆက်လွယ်တိုင်းပြီးတော့ရွာကိုခတ်တုတ်တုတ်ပြန်လာခဲ့တယ်။တဝန်းတကားအတွက်မို့သာညချိန်ထွက်လာရပေမဲ့ခစ်ပြက်ကာလာပြက်မှာတယောက်တည်းသွားလာနေရခြင်းကြောင့်ခြေလန်းခတ်တတ်တတ်လှမ်းနေမိတယ်။ဘာရင်ရွာပြန်ရလမ်းမှာဥတန်းစင်ပိုင်လဲမျိုးကိုဖျက်ပြန်ရမှာဖြစ်ပါတယ်။ဘူအောင်တို့ဖွဲ့တရေ၆ခန့်ရတဲ့ကိုကိုပင်ကြီးမလန်းမကန်းမှာရိုးပြက်တော်များကြာလူသွားလှမ်းရှိနေတယ်။မိုးရင်ပိုင်းကာလာများမှာစပားဆိုင်ခင်းများကြောင့်တခြားနေရာများမှာကိုယ်ဝိုက်သွားရလို့ခရီးမတွင်ပေမဲ့ယခုလိုရိတ်သိမ်းပြီးစာရိုးပြတ်တော်လန်းကရွာကိုကိုယ်ပတ်စရာမလိုပဲဖြက်လန်းတပွေရှိနေတယ်။ဘာရင်မှာကိုကိုပင်အနည်းကိုရောက်တဲ့အခါမိုးအောင်တို့ပြောစကားတွေကိုရွာမှာနားထောင်စဉ်ကမယုံကြည်သူများမှာသူ့လဲတယောက်အပါဝင်ဖြစ်ပေမဲ့ယခုလိုညာချင်းတယောက်တည်းရှိချင်းမျိုးမှာစိတ်တွေအနည်းငယ်စိုးရွံစိတ်ဝင်ပြီးကိုကိုပင်ကြီးရှိရာကိုမရေတရေခိုးကြည့်မိသေးတယ်။စိတ်ကထူးဆန်းတဲ့သဘောတရားကိုစောင့်တတ်တယ်ရကုနေရမှာခါတိုင်းဖြတ်သွားဖြတ်လာဘလို့မှစိတ်ခံစားချက်မရှိပေမဲ့ကိုကိုပင်ကြီးမှတရေချောက်တယ်လို့ကြားသိရခြင်းယုံကြည်မှုမရှိပေမဲ့ကြောက်တလူလိုယုံတလူလိုစိတ်မျိုးဘာရင်တယောက်ခံစားနေရတယ်ကိုကိုပင်ကြီးမှတချမ်းပဲ့လာရောင်လေးအလင်းအောင်မှမကောင်းဆိုးဝါးကြီးတကောင်ငုတ်တုတ်ထိုင်နေတယ်လို့စိတ်တွင်ထင်မြင်မိတာကြောင့်ဘာရင်ခြေလန်းကတ်တတ်တ်လှမ်းပြီးရှောင်နေစဉ်ပခုံးမှလွှဲထားတဲ့ငါးထက်ရပလိုင်းကျိုးမှတင်းကနေတစ်ချက်ဖြတ်သွားတာကြောင့်ဆောင်ဆွဲလိုက်တယ်လို့ဖြစ်ကလူကနောက်ကိုရိုင်လဲမလို့ပင်ဖြစ်သွားတယ်။ဘာရင်မှာကြပြကတိကိုဟန်ထိန်ပြီးနောက်ကိုပြန်လဲကြည့်မိတယ်။ဟင်တရဲ့ငါငေါ့လော့ဘာရင်မှာမြင်လိုက်ရတဲ့မြင်ကွင်းကြောင့်ကြောက်တို့များတစက်စက်တုံကတကူလုံးကျသိမှုညင်းများထကကြောင်ယုံစိတ်ဖြင့်ထုပူပြီးစကားမပီမတန့်ပြောရင်ရှေ့ကိုအောက်ကုန်ပြေးနေတယ်။အရက်ခုနှစ်ပေမျှအမြင့်ရှိပြီးမေးပြောင်တဲ့အသားရည်ဖြင့်ကြောင်မဲ့ဖွေရအသွင်ရှိရဲ့တရဲကြီးတကောင်မှာဘာရင်ငါးဖက်ပလိုင်းကိုဆွဲထားတာကြောင့်ဘာရင်တယောင်ရှေ့ကိုဘလောက်ပဲပြေးနေစေကမို့ငါဖန်ပလိုင်းချုပ်ကသူ့ပခုံးမှာရှိနေခြင်းကြောင့်နေရာမှတလက်မမှမရွှေ့ရှိနေပါဗျ။ဘာရင်လဲကြောင်းလန့်ကပို့ပြီးတော့အားဆိုင်ရုံးတဲ့အခါရှော်ချိုးနဲ့ပြုတ်လုထားတဲ့ပလိုင်းချုပ်မှာပြတ်ထွက်သွားပြီးဘာရင်လဲအရှိန်ဖြစ်ရှိကိုဝါးရမောက်ထိုးကြသွားတယ်။အရှိန်နဲ့ပြုတ်ကျသွားခြင်းကြောင့်အလွန်နာကျင်သွားပေမဲ့နာကျင်မှုကိုခရုမပြုအားပဲကုံယုံထားလိုက်ရင်နောက်ကိုတစ်ချက်လှည့်ကြည့်လိုက်ရ။ရေကြီးမှာစောင့်ကြောင်ထိုင်ပြီးဘာရင်ငါဖန်ပလိုင်းအတွင်းမှာငါးရီကိုလုံဝန်းကျဲကြီးပြန်နှိုက်ဆုပ်ယူရင်ကျဲပြက်နဲ့ပါးစပ်အတွင်အပြည့်သိထိတ်ကတကြွကြွဝါးစားလျက်ရှိနေတဲ့တရေကြီးကိုတွေးလိုက်ရတာကြောင့်ဘာရင်လဲကြောက်လန့်တကြားရွာကိုတရှိန်ထိုးပြေးလာခဲ့ပါရဲ့
ထိုချိန်မှစပြီးဥတန်းစင်လဲထဲမှာကိုကိုဘေးမှာတရေချီဟာငါးရှာဖားရှာသူများကိုငါးလိုက်လူဖားလိုက်လူနဲ့တစတစနာမည်ကြည်လာကထိုနေရာကိုလည်းတရေချောက်တဲ့နေရာဖြစ်သတ်မှတ်ပြီးညချိန်မတော်တယောက်တည်းသွားလာခြင်းမျိုးရှောင်ကျဉ်ကြပါရယ်တရေချောက်တယ်လို့နာမည်ကြည်ပြီးနှစ်လခန့်ကြာညမှာပိမ့်ပိမ့်မှောင်မဲလျက်ရှိပါရယ်အချိန်ကလည်းည12နာရီကျော်ပြီမို့တောသူတောင်သားတွေကစီမီးခွံမီးမုတ်ပြီးအိတ်ဆက်နေကြပြီဖြစ်ပါရယ်ဓဏီတော်ရွာကင်းတဲ့သမားတွေကသူမအိတ်ကြောင်12နာရီထိုးချိန်တန်ချောင်းခောက်လျက်ရှိပါရယ်ထိုးချိန်လူနှစ်ယောက်မှာအမောင်တို့အောင်မှာပေါတူတရင်ပြားများကန်ဆောင်ပြီးတရဲချောက်ပါတဲလို့လက်တလုံးနမဲကြည့်နေတဲ့ဥတန်းစင်ပိုင်းနဲ့လေထဲမှာကိုကိုဝင်းရှိဟာကိုရောက်လာကြတယ်။သူတို့နှစ်ယောက်မှာထုံးမောင်ဘာတောင်းလို့ခေါ်တဲ့တငယ်ချင်းနှစ်ယောက်ဖြစ်ပြီးတော့နှစ်ယောက်စလုံးမှာဒေသထွက်ကုန်များဝယ်ယူပြီးတခြားမျိုးရွာများမှာရောင်းချကြသလိုသူတို့နယ်မှာရှားပါတဲ့ပစ္စည်းတွေကိုတခြားနယ်မှာယူလာပြီးရောင်းချကြတဲ့ဒဏီတော်ရွာသားကုံတဲ့ပွဲစားနှစ်ယောက်ဖြစ်ပါတယ်။ယခုလဲသူတို့နှစ်ယောက်မှာအလုပ်ကိစ္စနဲ့ရန်ကုန်တက်သွားရာတပတ်ခန့်ကြာပြီးယခုနေ့မှာမှရွာကိုရောက်လာကြခြင်းဖြစ်ပါတယ်။နှယောက်သားပုံစံမှာအရေးကြီးလျော့ဝက်ကိစ္စရှိနေဟန်စကားပြောရင်နှယောက်သားကြားလောက်ယုံတိုးတိုးတသာပြောပြီးမျက်လုံးတွေကလည်းသူတို့ကိုစောင့်ကြည့်သူရှိမရှိစိတ်မလုံးစွာနဲ့ဟန်ပြက်နေကြတယ်။ခင်းရောက်မဆိုင်အခုညမှာပဲအရက်တောင်ရဲ့ရွာကင်းတောင်ဝင်ကြသူကိုအရေးတကြီးကိစ္စကြောင့်တခြားရွာကိုသွားမှဖြစ်လို့သူတို့ပြန်လာချိန်ရွာတကောင်ဖွင့်ပေးရန်စီယုံရေးအနေဖြင့်အရက်များတိုက်ပြီးရွာပြန်ထွက်အရက်တောင်ပြီးတော့အချိန်တစ်ခုစောင့်ဆိုင်လျက်ရှိကြတယ်။အလုံးအိတ်ဆက်ချိန်ရောက်တဲ့အခါမှာလက်ကျန်အရက်တပလင်းကိုခါထိုးပြီးပေါတူးတရင်ပြားများကင်ပြီးကိုကိုပင်အောင်ရောင်းလာခဲ့တယ်။အရှိဘက်ကတ်လို့ဆိုတော့ဒီနေရာပဲကွာအမြန်တူးကြရအောင်။အေးမြင်သာထင်သာရှိအောင်မိစာလျှော့ပြီးမိတော်ထွန်းထားရမယ်ကွာ။နှစ်ယောက်သားကိုကိုပင်ကြီးရဲ့အရှိဘက်အချမ်းမိနေရာကိုတူးဖို့ရန်မိအိမ်ကိုမိစာလျှော့ပြီးဘေးမှာချကနှစ်ယောက်သားမြေစတူးကြတော့တယ်။တယောက်ကပေါတူးပြည့်အပေါ်ပိုင်းမြေမာတွေကိုပေါက်ပြီးမြေသားပြောင်းလာတဲ့ကပေါတူသမားမှာအမောပန်းဖြစ်ခဏနာပြီးအရက်တောင်နေချင်းနောက်တစ်ယောက်ကတရင်ပြားဖြစ်မိသားကိုထုဆွနေပြန်တယ်။အလျားနံ၆ပေပက်လေမြေချင်းကြီးတစ်ခုမှမကြမီတစ်ဖြည်းဖြည်းလူတရက်ကျော်များနဲ့လာတယ်။နှစ်ယောက်သားချွေးတန်တလုံးလုံးနဲ့ရှိနေပေမဲ့တစုံတစ်ခုသောမျောလင်းချက်စောနဲ့တက်ကြွနေကြတယ်။ဘာတောင်းရလူတရက်ကျော်လာပြီးဘာမှမထူးခြားပါလား။မင်းမောင်ရင်ခဏလေးနားလေးထွန်းမောင်။နေရာမှားတော့မဖြစ်လာဘူးကွာ။ငါတို့အတိအကျကြားလာတာပဲ။အေးကွာငါတက်လက်နားမယ်။မင်းမောချိန်ကြငါတက်လက်တူးတာပေါ့ထုံးမောင်မှာကျင်းနှကန်းပေါ်ခုံတက်လာရင်ကျင်းနှကန်းမှာမိအိမ်တင်ပြီးထုံးမောင်တူးစွာပြီးကမ်းပေးလာတဲ့မိစားချင်းကိုတွန့်ပြက်လျက်လက်ကျန်အရက်ကိုဆက်တောင်းနေရဲ့အောက်မှာတူးနေတဲ့ဘာတောင်းမှာသူ့တရင်ပြားတန်ကတခြားတန်တစ်ခုကိုထိမိတာကြောင့်စိတ်ထဲမှာထိတ်ကနေခုံသွားတယ်ထုံးမောင်ပေါ်ကမိခနာတေချာပြကွာအရေးကြီးလို့ဟာတွေ့ပြီလားထုံးမောင်မှာလည်းအလောတကြီးနဲ့မိအိမ်ကိုမိစားအဆုံးထိမြင်လိုက်ပြီးမိအိမ်ကိုကင်ပြီးအောက်ကိုလက်ကိုနှိမ်ကတေချာမီးပြပေးနေတယ်။အပေါ်ပိုင်းကမိသားများနဲ့ရောနှောနေတဲ့တရင်ပြားထိုးမိရနေရပက်လေကိုဘာတောင်းမှတေချာတူးကြည့်ရ။မိသားများမှာရောထွေးနေတဲ့တန်တတကြီးတလုံးပေါ်ထွက်လာတယ်။နှယောက်သားရင်ခုန်တန်မကကလားဖျားပွဲလှည့်တယ်လို့စုညံလျက်ကိုရင်ခုန်တန်ကိုကြားနေကြလျက်ရှိပါရယ်။ဖွင့်ဖွင့်ကြည့်လေကွာ။တော်ရှိရယ်ကွာရိုက်ဖွင့်ကြည့်မယ်။အပေါ်မှထုံးမောင်မှာတက်တာကိုကြည့်ပြီးအားမလို့အားများဖြစ်နေရ။ဘာတောင်းမှတက်တာကိုခတ်ထားတဲ့တော့ကလာကိုတွေ့ရကြောက်တရွင်ပြားပြေအာကုံစောက်တူးလျက်ရှိနေပါရယ်မြေကြီးအောင်ရောက်နေတဲ့တော့ကလောက်တန်များကတန်ချင်းများကိုက်လျက်ရှိနေရကြောက်ဘာတောင်တရွင်ပြားထောင်ဆုံးဖြဲ့၃လေးချက်စောက်တူးလိုက်ရတော့ကလောက်ကျွတ်သွားတယ်တော့ကလောက်ကျွတ်သွားချိန်ဘာတောင်မှာတက်တာဖုံကိုလှန့်ဖွင့်လိုက်တယ်ဟာရွှေရင်းငါတို့ချမ်းသာပြီကွာတက်တာဖွင့်လိုက်ချိန်မှာစီမီးရောင်အောင်မှာဝင်းပြောင်နေတဲ့ရွှေလက်ကောက်ပတိများတက်တာပြေတွေ့လိုက်ရတာကြောက်နှစ်ယောက်သားဝမ်းတာအားရဖြင့်လောဘစိတ်တက်လျက်ရှိနေကြပါရဲ့လောဘစောတက်နေလို့သူတို့နှစ်ယောက်တရေမထားမိတဲ့အချက်မှာကထိုးချိန်မှာကိုကိုပင်ပေါ်မှာမဲမဲအကောင်ကြီးတစ်ကောင်ဟာတွင်းတူးနေကြတဲ့အရှိတ်အကိုင်းကိုရောက်လာပြီးကျင်းပေါ်တက်တဲ့ကိုခုန်ချလိုက်ပါရဲ့ဟာတရေအောက်မှာလောဘစောတက်နေကြတဲ့ဘာတောင်းနဲ့ထုံးမောင်မှာရုတ်တရက်အတန်တခုကြားလိုက်ရခြင်းနဲ့အတူကျင်းအောင်ရောက်နေတဲ့ဘာတောင်းမှာသူ့ပေါ်လေးလံတဲ့အရာကြီးပြုတ်ကျလာခြင်းနဲ့အတူဇက်ကိုလိန်ချိုးခံလိုက်ရတာကြောင့်နာကျင်မှုကြောင့်ဝမ်းကောင်းတန်ခြင်းနဲ့အော်ဟစ်ကဇက်ကျိုးပြီးအသက်ပြောင်းသွားတယ်။အပေါ်မှာမိအိမ်ကင်တွန်းထားတဲ့ထုံးမောင်မှာကြောင်မတ်ဖွေရာရုပ်တွင်ဖြင့်တရေကြီးကသူ့တငယ်ချင်းကိုဇက်လိန်ချိုးတက်လိုက်ခြင်းကိုရုပ်တရက်မှုမယုံကြည်နိုင်စွာကြည့်နေရင်တွင်းပေါ်ခေါင်းပေါ်ကြည်လာတဲ့ကြောင်မတ်ဖွေရာတရေရုပ်ကြီးရုပ်တွင်ကိုမြင်ရခြင်းကြောက်သေးများထွက်ကနောက်ပြန်ဖင်တိုင်းလဲကျသွားတယ်။ပြီးမှကုန်းယုံထားပြီးအတန်သေးအတန်ကြောင့်အော်ဟစ်ကရွာစေပြေးပါတော့တယ်။
แกจะว่าป้าต้าของตาเยจีเขาชู้แต่นี่ลูกแกจะว่าชวาซิโยน่าอยากใช่มาท้อมามาอายุได้ยังลูกโอเคเนี่ยเจ้ากินน้ำมันริดแต่เจ้าเข้าเลยยังแต่จีอู่อังเมเนชวาดาริยามีดูกูสิแล้วน่ะกูสิพี่ชวาเปียงอดทนลายยท้อมากูจูเจ้าไม่จีรอกูโกเป็นกะตาเยกะท้อมากูตาไลเจ้าตื่นตื่นเปียวนี่ลูกูโกเป็นสิยาอันลินอเมียนไล่ตัวจ่ายยายีด้วยเนี่ยมาสะจูตีนี่เด้ป้าต้าของเซมกังเผยด้วยไล่ชาเลยแต่จีมาป้าต้าอันล่างของญาเรนเจมิ่งในยังซีเมนปีเด็กค่ะท้อมากูพันชอบไปสะซีมิ่งเนี่ยยาเลยท้อมามาตั้งงงงูตียีชินียาอู่อ่างเมย์ให้เอาอะไรมาเงี้ยกูตัวเลยแกท้อมาเมนูเชนเจนป้าเด็ดนะสิลูกป้าต้าตัดตาเลยอันมันใจพี่ฮะแต่จีจะโน้ป้าต้ากูมาตัดเปล่าป้าต้ากูเป็นสาวเนี่ยตียีกันตัดไล่ตาวะอ่ะที่เป็นไม่ใช่อะไรมาเปลี่ยนเนี่ยท้อมาเมนูอ่ะป้าเกษรเนี่ยเนี่ยตะกังไอ้เรื่องมาตัวนี้ตัวตู้จ่าเลยจะโน้รู้จะได้นารีตัวตู้เนี่ยจะได้นารียาเจนป้าต้าตียีตัดไล่ตาวะป้าจะได้นาเลยช่วยเนี่ยดูร้านสูรุแอดดูที่ช่องน้องมันจิ๋วเมนูภาษาก็ชอบเปลี่ยนมันเนี่ยงั้นใส่ตัวนี้ไปเนาะฮะแต่ตาพี่ช่วยเลยแต่จีรู้จะเกี่ยมันจิ๋วละอาเจดีกันนะมาตาเราลุลายามากางพี่เนี่ยไหมอากูดีมาชินี่ตุเรียงงานนี่ตุปาเรตุเรียไปตุรุไม่จีแต่จีมาทั่วมองสกาจังทั่วตาเรียพี่เลี้ยชีวาเองตุรุยาวตัวเจมามีเจนเทมาป้าตาหลังมาลุยลุแต่ช้าไอชารีมันตุยาจ้าทั่วมองลิงเลบีชอบโยนี่เดสุกาทั่วตาพี่นี่เจมพี่ปาเองแต่ช้าตุเรียกาเลยป้าตาหลังมาลุยบีเจตนาเมียเอามันตุยจ้าโยนาเรียค่ะทั่วมองเจมาสวีสวาเป็นพี่ตัวเองอากูพี่เปียตัวเราเรียวจโนน้ำเลยรอแต่จีพี่เตมียาจ้าอาสาส่งจโนอากงเชื่อมพี่ว่าไหมจโนพี่เราไม่ยอมยิ่งเลยพามารอมาเจอไหนไม่แม่อากูพี่มาเรียกอาแม่มาพี่บอกว่าดีรู้ว่าป้าต้องเนี่ยทั่วมองมาอารมณ์กิจสัตว์คู่ในช่างกงตัวใจเองช่างกงมาตัวอยู่อาศัยที่เฉพาะพงจิตรพาจ้องไทยนี่แหละประจงต่างมาจ้องและจ้องมาเด็กคู่ในจ้าเสียงอุบลยุทธ์แต่แต่งงานเสียเวียนไม่มาจิตยาจ้างหูช่างลาบีรอสกันสามียามาอุตันเสียงยิ่งมามันตียากะตัวมากูจ้างกูมีเมียยาอุตันเสียงนมีตาสุดเดียร์เลยเช่าเพียรติส่งตัวจ้างเปลี่ยนยาอากูมาตียาเจนตัววันเนปเล่างูชาเรทุกเคขากาแล้วแม้สะตัวเอกเคตโลเคกาลาที่นี่มาเก้าหน้าเจ้าแต่นิยานี่แต่นิยาตัวลายเคเคเรเชิงกาลามีเพียบไปอุตันเสียงยิ่งมาเพียรตัวมาวันเนปเล่างูจุยบีเจงมาทุสานอันอุเปเพียบเด็กคู่กูเพิ่มเปลี่ยนลายตัวจวนในคันลันเจมาอุตันเสียงไปในเลมีปอมาก็เป็นจิตเป็นชื่อไม่ใช่มีเมียยาหม้อหงลูกเตะเลมันเช่นเช่นตีบีชีจังเปียวยาอุตันเซมตีมีการตู้แทงอุซายเกเรนาดาชิโยกาชิเรอุตันเซมาตู้เฉยไม่ยุ่ยตีตัวไหนนาจาวชุดที่ตู้ส่งบาตัวมากะไม่มาเพื่อตู้มามันเลมาเวมตู้ไปเป็นสีเหลืองขนาดเทงเทงบีตาตมีเรียดแล้วการตะคุซีมันปีสิลูกจาวตู้ดีตอนยามาเพื่อตู้แทงซายจังจ้าทางเจมเชบารีเช่นนั้นยาหูตะคุจะมีอะไรละมากากวยแยกูเป็นจีเอชเวอเป็นเชยมาเมียงในท่าจังเปียวกาชาวเปียงจิงตัวมากกว่าคอยันตัวเนี้ยกูเลยเล่างานการงานเล่าการยันท้ายท้ายแต่แต่ปีเมลูสุลาเรอากูเพื่อตัวยูดีส่งบาตัวจังจ้าในยาโลวันนี้ใส่ถุยปีนี้จิงจะได้นำเมียงในยานี้เอาว่าเปียวปีอะไรไม่จิงเพื่อไปอ๋ออะไรจังเมนูเนี้ยกาอุตันเซนยามาชาวมาขอลาเวชาวอรรถจีปีละจะได้นำเรื่องมาช่วยกันเมื่อสักการ์ยันยันเพื่อไปพาตั้งหัวตั้งหลายตาบ่ฮะแต่จีเทนเดอร์ไม่ชอบจะนอนพาดาวเลยไม่ได้ปะเราไปอุตันเซียนยามาเลยไม่ขอลาเราไม่ชอบเปล่าจะก้าวส่งน้าทางมาอู่อ่างเมนเพียบเลยจะก้าวท้องมามาไอเจ้าแก่เงี้ยแสนไปตู้จะแรงกว่าเปลี่ยนเสียเจตรงนี้เดี๋ยวจะว่ากูเปลี่ยนใจยังซีเซนจ้าไปยันนี่สาวมาอุตันเซียนยามาเปลี่ยนตัวเลยเราตอนนี้มันได้ยาวเตะค่ะดูที่ชุดจ้างกูเช่าหลานเจเนอจูเซียมก้าวเสียตัวเองเพียอุตันเซียนยามาเพียตัวมาญาติการนั่งลงพาวิส่งตัวจ้างจ้าไรชาเลยอุตันเซียนมาส่งจังตียาเฉยมาเจรนามยุ่งในยานียาเจรนาจังตีตัวมาโลกาจีมาตรุ่นเนี่ยตาเชจังด้วยมีจารุตู้อยู่ใจยันไตเมนปีชวากุลิมยันเปียลากาชวายาเดียมาตู้ใจยาเจรนารีด้วยเจแต่เยจิกาป้าตังโกโกชูตะไลจาวป้าตังโกตุมันตะจังเปียวเนชาเรนาส่งมาเราเจรนารีโกป้าตังนี้มาไม่ด้วยยาวตีตัวป้าตังเนี่ยนาส่งยัดตาตัวมาท้อมังเพียเนียจาวท้องมองกูมิวมาแต่สายยามยาวรู้แต่มูในอะไรยายท้องมองมาหน้าโซมิวกับกูพูดเฉยเฉยป้าตังกูตุ้มแต่จังจนด้วยเงี้ยเรียสิวะเลยแต่ช่วยชวนตังเรียกาป้าตังเนี่ยท้องมองตุ้กเรียมีเจเนียกูเสียเสียใจแต่ตามิวเนี่ยท้าบอกมีตานียกูด้วยใจยาเลยอารมณ์เทมิวซาจะมาท้องมองมายันนาแต่ตาด้วยเจนล้อมาจะไปป้าตังกูแต่ไหนไปรอ
ရနာသက်သာကိုတခြားနေရာမှာမြုံနှံပြီးဘာသာကိုတရေတက်တယ်လို့လှုပ်ကြံဆက်ဖန်တီးထားတယ်လို့ယူဆသူတွေရှိတယ်လို့တချို့ကလည်းဦးတန်းဆံမှာမကြွမလို့ပဲတရေတစီဘဝနဲ့သူရနာတွေကိုစောက်ရှောင်နေပြီးသူရနာကိုလာတူးတဲ့ဘာသာကိုတက်လိုက်ကြောင်ထင်ကြီးပေးကြပြန်တယ်ထို့ပြဿနာရဲ့အဖြစ်အမှားမှန်ကိုတဦးတည်းသိရဲ့ထုံးမောင်းမှလည်းထောင်တွင်ရှံဝဲတစ်ခုမှာထားထုတ်ခံရပြီးသိဆုံးသွားတယ်သူမသေးခင်ကသ
Tani do be yu ama, tang tua de yang pian pio pialu ja di yare. Tabi me ba tang uta da, ta ye ta si ta chena. Chedana bia siri lo ma tabi to mang ta chena. Chedana ta ta ne pata bile peri rim chini pia mari. Chedana ta ta ma to mang ka ta chani yaku pia miro wa ta chena. Tama mo bia si osa sui lan bi, ta ye pia ni re utan sen ga. Chedana ri go ta chani yaku pia ta lai chena sore. Me go ni ga ro. Chene chen ti a pia sham yare. Bosa ta bo pia shini parori. ပရိသတ်များရှင်နောက်ရက်ဒီမှာလည်းကျမတို့ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်